요진 건설 산업. 당시 내가 가진 거라고는 열정뿐이었죠. 그 열정 하나만 믿고 뛰어들게 됐습니다. 사람 신념이라는 게 필요한 것 같아요. 해내고자 하는 의지, 이것이 일을 만드는데 결정적인 요인이 되지 않냐. 로젠 빌라미디 코리아 로젠 살로이 오수가 မြန်မာ နိုင်ငံ ရန်ကုန်မြို့ တီလောဘ အထူးစက်မှုဆောင် တွင် ရင်းနှီး ညွှန်နှံ ထားသော ဘီလက်မီ ကုမ္ပဏီ ဖြစ်ပြီး 2018 ခုနှစ် ခွန်လာပိုင်း 31 ရက်နေ့ မှစတင်၍ ဆက်ရုံလဲပတ်ခြင်း operation ကိုစတင်ခဲ့ပါသည် ရိုချင်း မြန်မာ စီမံ ဆက်ရုံကြီးကို ကိုရီးယား နိုင်ငံရှိ မီဂင် ကုမ္ပဏီ ရိုချင်း engineering and construction company limited မှ တာဝန်ယူ တည်ဆောက်ခဲ့ပါသည် ဆက်ရုံရဲ့ လုပ်ငန်းစဉ် process အားလုံးဟာ ကိုရီးယား နိုင်ငံရဲ့ app to date နောက်ဆုံးပေါ် နည်းပညာဖြင့် အလုံးလျောက်လဲပတ်မှုနည်းစနစ် operation automated system ဖြင့် 24 နာရီလဲပတ်လျက်ရှိပါသည် ထို့မှတစ်ဆင့် သွင်းကုန်များဖြစ်သော အဓိကကုန်ကျန် raw material နှင့် အခြားသောကုန်ကျန်များကို တန် 4000 ခွဲခန့်ဆန့်သော clinker တူလောင်ယုံနှင့် တန် 1000 ခွဲခန့်ဆန့်သော အခြားကုန်ကျန်တူလောင်ယုံတို့တွင် တူလောင်ထားရှိပါသည် အထူးအားဖြင့် ဆက်ရုံရဲ့ အဓိကကြောင်ဖြစ်သည့် ဘီလက်မြေကြေးခွဲထုတ်လုပ်မည့် cement မြေကို clinker slab နှမျိုးလုံး ကောင်းမွန်စွာ ကြေးခွဲထုတ်လုပ်ပေးနိုင်သည့် ဂျာမီနိုင်ငံထုတ် လိုရှေးအမှတ်တစ်စိတ် particle grinding mill တောင်းလိုက်အမှုန့်ကြီးဆက်ကြီးကိုတင်သွင်းတက်ဆင်တော်မူထားပါသည် လိုရှိသည့် ဘီလက်မြေကြေးခွဲဆက် cement မြေထုတ်လုပ်ခြင်းတွင် ကဘာကျော်ထိပ်တန်းကုမ္ပဏီကြီးဖြစ်ပါသည် ၎င်း cement မြေကြီးသည် အစိပ်ပိုင်းငယ်များစွာကိုစူးစီးပေါင်းစပ်တည်ဆောက်ရသော လွန်စွာရှုပ်ထွေးသည့် modular type construction မျိုးဖြစ်တော်လဲ ရိုချင်း construction and engineering မှ စံချိန်မီ အကောင်းဆုံးဆောက်လုပ်ရေး အရည်အသွေးဖြင့် အချိန်တိုအတွင်း အောင်မြင်စွာဖြင့် တည်ဆောက်ခဲ့ပါသည် စွန့်ရည်သုံးစွဲမှုမြင်မာသော တမဲဦးကျောက် bond mill တမ်မနီ ဘောလုံးငယ်များနှင့် အလျားလိုက်တက်ဆင်ထားသော ဘီလက်မြေကြေးခွဲဆက်ကြီးများနှင့်မတူပဲ particle roller mill တောင်းလိုက်ဘီလက်မြေကြေးခွဲဆက်ကြီးသည် PR mill hydraulics နှင့်သော ကြိတ်တုံးကြီးလေးလုံးဖြင့် ထည့်သွင်းလိုက်သည့်ကုန်ကျန်များကို အောက်ခံလဲပဲလျက်ရှိသော ကြိတ်စပွဲပေါ်တွင် ကောင်းမွန်စွာ ခြေချထုတ်လုပ်ခြင်းဖြစ်ပါသည် ဖွံ့ဖြိုးမိနိုင်ငံများမှာတော့ အခုလို ကြိတ်ခွဲခြင်းကို တွင်ကျဲစွာ အသုံးပြုနေကြပြီဖြစ်ပါသည် ထူးခြားသည့်အချက်မှာ ခက်ခဲစွာ ကြိတ်ခွဲရသည့် slab cement အမျိုးမျိုးနှင့် အထူးကောင်းမွန်သော ဘီလက်မြေထုတ်လုပ်ခြင်းများအတွက် ပုံမှန်ထိရောက်စွာ ကြိတ်ချနိုင်စေရန် design ပြုလုပ်ထားသော အရည်အသွေးမြင့် classifier ကုန်ချောခွဲဆက်ကြီးပဲဖြစ်ပါသည် ယခုကဲ့သို့ ပုံမှန်ထိရောက်စွာ ကြိတ်ချနိုင်သော classifier ကုန်ချောခွဲဆက်ကြီးရှိခြင်းကြောင့် မြန်မာနိုင်ငံတွင် ရိုချင်းသည်သာ အရည်အသွေးမြင့် slab cement များကိုထုတ်လုပ်ပေးနိုင်ပြီဖြစ်ပါသည် ထိုကဲ့သို့ထုတ်ထားသော ဘီလက်မြေသည် ကဘာတဝမ်းရှိ စက်ပစ္စည်းထုတ်လုပ်ရောင်းချလက်ရှိသော FSM Company Lottery Parker Madison တနအိုင်လင်း ဘီလက်မြေအိမ်ပေါင်း 4800 ကိုထုတ်လုပ်နိုင်ပါသည် အထူးသဖြင့် ဘီလက်မြေအမှုန်အား ကိုရီးယား ဟွန်ဒိုင်းမှဝယ်ယူထားသော VCD ကိုင်းမြောက်အသုံးပြုခြင်း ဘီလက်မြေစီမံဆိုင်လုံးမှတစ်ဆင့် အလုံလျောက်ထုတ်လုပ်သော နည်းစနစ်ကိုအသုံးပြုကာ ရန်ကုန်မြို့နယ်အတွင်း မြေသည့်နေရာအုပ်စု 9 နာရီအတွင်းပို့ဆောင်ပေးနိုင်သော One Stop Service System ကိုပိုင်ဆိုင်ထားပြီး ကားများရန်တက်ဆင်ထားသော GPS နည်းစနစ်ဖြင့် Real Time Delivery Monitoring System ကိုအသုံးပြုကာ customer များ၏စိတ်ကျေနပ်မှုကိုလက်တွေ့ပေးဆောင်လျက်ရှိပါသည် ညစက်သုံးဝန်ဆောင်မှုနှင့် ဘီလက်မြေပစ္စည်းအရည်အသွေးအတွက် ပါဝင်သောဓာတ်ပစ္စည်းများကို 9 မိနစ်အချိန်တိုအတွင်း ခွဲခြားစိတ်ပြဆက်သက်ပေးနိုင်သော penalty ကနောက်ဆုံးပေါ် ခက်မီ ဆက်သက်သည့် HRF machine ဖြင့် ဆက်သက်ပေးပါသည် ခန္ဓာအားတိုင်းလာသည့် strap machine ဆက်ဖြင့် တိကျတိကျစွာ ပြန်လည်ဆက်သက်ပေးပါသည် ရုပ်ပိုင်းဆိုင်ရာတက်ခွဲခန်း physical laboratory များတွင် နိုင်ငံတကာ စက်ကျင်စက်ကြုံများနှင့် ကိုက်ညီသည့် အမျိုးမျိုးသော ဆက်သက်ကိရိယာများနှင့် တိကျတိကျစွာ တာဝန်ယူဆက်သက်ပေးပါသည် ဓာတ်ပစ္စည်းများခွဲခြားစိတ်ပြနိုင်သောစက်တင်လမှာက ဘီလက်မြေ compressive strength ခံနိုင်အားကို 3ရက် 4ရက်နှင့် 28ရက် ကုမှုများပြုလုပ်ပြီး အဆိုတန်းနှင့် အပူချိန်ကိုထိန်းချိန်ပေးသော curing box နှင့် cabinet အတွင်တေချာထားရှိပေးပါသည် ဆောက်လုပ်ရေးလုပ်ငန်းများနှင့် အသစ်ဖျော် concrete RMC လုပ်ငန်းများအတွက် ကိုက်ညီသောပုံစံ နည်းပညာ ဝန်ဆောင်မှုအတွက် concrete mixer နှင့် 3000 kN ခံနိုင်အားရှိသည့် strap machine set ကိုအသုံးပြုထားက ကျွန်တော်တို့ company နည်းပညာ ဝန်ဆောင်မှုအဖွဲ့မှ customer များ၏စိတ်ကျေနပ်မှုအတွက် after service မဟုတ်ဘဲ before service ကို 24 နာရီ ဝန်ဆောင်မှုပေးလျက်ရှိပါသည် အထပ်ပါချက်လက်များကိုအခြေခံပြီး မြန်မာနိုင်ငံ၏ ရာသီဥတုအပူချိန်နှင့် ပုံမှန်တန်ခံနိုင်စေသည့် ဆောက်လုပ်ရေးသုံးပစ္စည်း အထူးသဖြင့် ကိုရီးယား မြန်မာချစ်ကြည်ရင် ဒလဒလတိဆောက်ခြင်းအတွက် အထူးတင်လျော်ကိုက်ညီသော ရိုချင်း slab cement နှင့် စမ်းသက်စစ်ဆေးခြင်းများကိုများမကြာမီက အောင်မြင်စွာရရှိခဲ့ပြီဖြစ်ပါသည် အခုဆိုရင် ရိုချင်း ဘီလက်မြေ ကုမ္ပဏီသည် GS Engineering and Construction တောင်းဆိုမှုဖြင့် ဒလကိုရီးယား မြန်မာချစ်ကြည်ရင် ဒလဆောက်လုပ်ခြင်းအတွက် slab cement အသုံးဝင်မှုဆက်သက်ခြင်းကို သက်ဆိုင်ရာလုပ်ငန်းရှင်များနှင့် အောင်မြင်စွာဆက်သက်စစ်ဆေးခဲ့ပြီးစလပ်ပီလက်မြေအကျုံးဝင်မှုကိုမျက်စိရှိမှောက်ထား၍မြန်
မြန်မာလာတော့အပူချိန်တွင်စောက်လုံးမှုတရားဤစောက်လုံးမှုအရေးတူတူတက်မှုကိုရှေ့ရှုတွင်ဆက်လက်ပြည်လက်မြေထောက်ပံ့ရောက်ချခြင်းကိုအလင်းလျော်ရရှိပါတယ်။အချိန်ထဲမှာပဲတန်ကုန်မြို့တွင် business office နဲ့ထောက်ပံ့ပို့ဆောင်ရေးကူရာကိုဖွင့်လှစ်ခဲ့ပါတယ်။ယူကျင်းပြည်လက်မြေကုမ္ပဏီနဲ့ DSC也好，ASC也好，三单户啊，是很明白的。油井西面是阿就主要。油井西面啊，罗，DSC也好，ASC也好，三单户啊，是很明白的。我们通过这段时间对油井水泥质量观测，得到了一个很高的评价。它跟目前缅甸的几大品牌始终保持同一个高度，它是第一线品牌。油井西面高吗？油井西面。 Instead of Yeojin Cement, I really appreciate all of our valuable customers in Myanmar, and I can promise your satisfaction with our best quality. Thank you.